Japan နိုင်ငံ ဟာ American Marine တပ် ရဲ့ စစ်ဖက် 3 ပို့ဆောင်ရေး လေယာဉ် အမျိုးအစား ဖြစ်တဲ့ Osprey လေယာဉ်တွေကို ၎င်းရဲ့ အပိုင်းတိုင်း အတွင်းမှ ဆက်လက် ပြတ်တန်းခွင့် ပြုသွားမှာ ဖြစ်တယ်လို့ August လ 17 ရက်နေ့မှာ ပြောကြားလိုက်ပါတယ်။ Australia ကမ်းလွန်မှာ ကြောက်မက်ဖွဲရာ လေယာဉ် ပြတ်ကျမှု ဖြစ်ပွားခဲ့ပြီးနောက်မှာ American က ၎င်းတို့ရဲ့ Osprey လေယာဉ်တွေ ပြန်တန်းမှုနဲ့ ပတ်သက်ပြီး အာမခံချက် ပေးမှုကို Japan နိုင်ငံက လက်ခံခဲ့တာလည်း ဖြစ်ပါတယ်။ Japan နိုင်ငံရှိ Leaders Gun တစ်ခုမှာ အခြေစိုက်ထားတဲ့ American Marine တပ်က အသုံးပြုနေတဲ့ MV22 Osprey လေယာဉ် တစ်စီးဟာ Australia ကမ်းလွန်မှာ လေ့ကျင့်ရေး လုပ်ဆောင်နေခြင်း အတွင်း ပြတ်ကျသွားခဲ့တာကြောင့် တပ်ဖွဲ့ဝင် 3 ဦး ပျောက်ဆုံးနေပြီး သေဆုံးခဲ့ပဲ ရှိနေရလို့ လည်း သိရပါတယ်။ အဲဒီလို လေယာဉ် ပြတ်ကျမှု ဖြစ်ပွားပြီးနောက်မှာ Japan ကာကွယ်ရေး ဝန်ကြီးသစ် Isunori Onodera က Japan နိုင်ငံ အတွင်း Osprey လေယာဉ်တွေ ပြန်တန်းမှုကို ယာယီဆိုင်းငံ့ထားဖို့ American နိုင်ငံကို တောင်းဆိုခဲ့တာလည်း ဖြစ်ပါတယ်။ ဒါပေမဲ့လည်း August လ 17 ရက်နေ့မှာ တော့ Japan ကာကွယ်ရေး ဝန်ကြီးဌာနက American စစ်တပ်ဟာ ကျိုးကျောင်းသင့်လျော်တဲ့ ဆောင်ရွက်မှုတွေကို လုပ်ဆောင်ခဲ့ပြီး MV22 Osprey လေယာဉ်တွေကို ဘေးကင်းစွာနဲ့ ပြန်တန်းသွားမယ့် သူတို့ရဲ့ ရှင်းလင်းချက်တွေဟာလည်း လက်ခံနိုင်စရာ ဖြစ်တယ်လို့ ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ ကနဦးစုံစမ်းစစ်ဆေးမှုတွေ ပြုလုပ်ခဲ့ပြီးနောက်မှာ Osprey လေယာဉ်တွေကို ပြန်တန်းမောင်းနှင်မှုအတွက် BNA ကင်းရှင်းကျောင်းနဲ့ ပြန်တန်းမှုတွေ ဆက်လက် လုပ်ဆောင်သွားမှာ ဖြစ်တယ်လို့ American Marine တပ်က ကြေညာချက်ထုတ်ပြန်ခဲ့ပြီး တည့်ရက် အကြာမှာပဲ Japan နိုင်ငံဘက်က အခုလို ပြောကြားခဲ့တာလည်း ဖြစ်ပါတယ်။ American တာဝန်ရှိသူ တဦးရဲ့ ပြောကြားချက်အရ အဲ့ဒီ Osprey စစ်လေယာဉ်ဟာ ကုန်းရည်နှစ်သွဲ ပို့ဆောင်ရေးသင်္ဘောကြီး USS Green Bay ပေါ်ကို စဉ်သက်နေချိန်မှာပဲ အဲ့ဒီသင်္ဘောရဲ့ နောက်ပိုင်းနဲ့ ဝင်တိုက်မိပြီး ပြတ်ကျသွားခဲ့တာ ဖြစ်တယ်လို့ သိရပါတယ်။ အဲ့ဒီလေယာဉ်ရဲ့ အပျက်စီးတွေကိုတော့ Australia ရေတပ် သင်္ဘောတစ်စီးက ရှာဖွေတွေ့ရှိခဲ့ပြီး ရေငုပ်သမားတွေကလည်း ပျောက်ဆုံးနေတဲ့ American Marine တပ်သား 3 ဦးကို ရှာဖွေဖို့ ကြိုးစားပြင်ဆင်နေတယ်လို့ Australia ကာကွယ်ရေးဝန်ကြီးက ပြောကြားထားပါတယ်။ Hybrid ရဟယင် Turbo Delap ပါဝင်တဲ့ MV22 လေယာဉ်တွေရဲ့ တောင်ပံထိပ်ဖျားတွေမှာ engine နှလုံးတက်ဆင်ထားတာကြောင့် downlight ပြန်တက်မှုနဲ့ စဉ်သက်မှုတွေကို ပြုလုပ်နိုင်ပြီး ရဟယင်တစ်စင်းထက် ပိုမိုး လှည့်မြန်စွာ ပြန်တန်းသွားလာနိုင်တယ်လို့ လည်း သိရပါတယ်။ American နိုင်ငံမှာ လူသေဆုံးမှု ဖြစ်ပွားခဲ့တဲ့ လေယာဉ် ပြတ်ကျမှု ဖြစ်စဉ်တွေထဲမှာ Osprey လေယာဉ်တွေ လည်း ပါဝင်ခဲ့ပြီး 2009 ဧပြီလ က MV22 Osprey လေယာဉ် တစ်စီး ပြတ်ကျမှုကြောင့် Marine တပ်ဖွဲ့ဝင် 19 ဦး သေဆုံးခဲ့တယ်လို့ သိရပါတယ်။